printer ဝယ်လိုက်တယ် printer ဒေါ်လာ300တန် printer လေးတစ်လုံးထပ်ဝယ်လိုက်တယ်စောစောက computer ဒေါ်လာ1000တန်ဝယ်လိုက်တယ်ဒီမှာဒေါ်လာ300တန် printer လေးဝယ်လိုက်တယ်ဒါဆို printer ဆိုလဲအတူတူပဲကျွန်တော်ဘာစင်းသွင်းဖို့လိုလဲဆိုရင် printer account လေးဒီလုံးဖွင့်ဖို့လိုတယ်ဒါဆိုရင် chat account ထဲမှာဒီမှာတွားပြီးထည့်ရေးလိုက်မယ် PRNDER printer လဲ non current access ပဲစင်းသွင်းတဲ့အခါမှာဒီ TV ထဲဝင်အောင်စင်းရေးနော် TV ထဲဝင်အောင်ရေးပါtab လေးခုံလိုက်မှာ TV လေးကအောက်ကိုဆင်းလာမှာနော်မဟုတ် TV ရဲ့ TV ပြင်ပရေးလိုက်တယ်ဆိုတယောက်မှကျွန်တော်တို့ကြော်ပြီးတော့ရေးလိုက်တယ်ဆိုရင်အခုရေးလိုက်တဲ့ printer လေးကဒီ TV ထဲမှာဝင်မှာမဟုတ် TV ထဲဝင်မှာမဝင်ဘူးဆိုရင်ကျွန်တော်ဒီဘက်တွေမှာ data validation မှာသုံးဖို့အတွက် account name ဆိုတဲ့ဒီ name manager လေးမှာထည့်သွင်းထားတဲ့ area လေးကသွားပြီးတော့အကျုံးဝင်မှာမဟုတ်အဲကြတော့ကျွန်တော်တို့ data validation မှာ list ထဲမှာပါမှာမဟုတ်ဘူးနော်အဲ့တော့စင်းသွင်းတဲ့အခါမှာဒီ chart account ရဲ့ TV ထဲမှာမှန်အောင်ဝင်အောင်စင်း record လေးလုပ်ပေးပါနော် printer ရပြီဒါဆိုရင်ကျွန်တော်ဒီဘက်စင်းသွင်းတဲ့နေရာလေးကိုပြန်သွားကြည့်မယ်ဆိုရင် printer ဆိုတာလေးပါလာလိမ့်မယ်ဒီမှာပါလာလိမ့်မယ် okay ရပြီနော်အရင်ဦးဆုံးဒီမှာဆိုရင် PRN ဒီက printer cash ငွေထွက်သွားတယ်ဒေါ်လာ300ဒါလေးရရှိမှတည်ကြည့်ပြီးသားနော်ဒါလေးမြင်တာအောင်ပြောတာပါတကယ်ဒီသဘောတရားလေးနားလဲသွားပြီဆိုဒီတိုင်းချရေးစရာတော့မလို့တခါတည်းတန်းသွင်းလို့ရတယ်နော်ဆိုရင် printer က access ဖြစ်တဲ့အတွက် general ledger တွေက access ဆိုတဲ့ထဲမှာသွားပြီးတော့ဆင်းသွင်းမယ်2ရက်1လ20မှာ PRN ဒီရ printer ရိုက်တဲ့လို့လည်းရတယ်နော်တကယ်လို့လေ data validation လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်ကစလုံးပေါင်းမှားရေးလိုက်တယ်ဆိုရင်လည်းမရတော့ဘူးဒီမှာကြည့်အဲ့ဒါတက်သွားပြီဒီမှာစလုံးရေးလိုက်တယ် PRT ရ printer မှားတယ်ဆိုရင်ဒီမှာတစ်ခါတည်းတန်းပြီးတည်တယ်အဲ့တော့ဒီနေရာမှားလို့မရလို့ data validation မှာတုံးပြီးတော့ကန့်တက်ထားလိုက်တာနော်ဘာကြောင့်မှားလို့မရလဲဆိုရင်ကျွန်တော်တို့နောက်ပိုင်း save တွေနဲ့ရွေးသုံးတဲ့အခါမှာအပေါ် printer မှာ s မပါအောက်မှာ printer မှာ s ပါတယ်ဆိုပြီးတော့ဆင်းသွင်းခဲ့တယ်ဆိုရင်ဒီ printer တွေရဲ့ total ကိုကျွန်တော်တို့ကဟိုဘက်မှာဆွဲထုတ်ပြီးတော့တကယ်တမ်းအလုပ်လုပ်တဲ့အခါမှာလေစင်းနေအများကြီးပဲဖြစ်လိမ့်မယ်အဲ့အများကြီးထဲမှာရှိတဲ့ printer ဘယ်နှခုပါလဲဆိုတော့ကျွန်တော် total တွေဆွဲထုတ်တဲ့အခါမှာစလုံးပေါင်းမမှန်ဘူးဆိုရင် total သွားမပေါင်းမင်းနဲ့ကြံခဲ့တာတွေရှိနိုင်တယ်လေအဲ့အတွက်စလုံးပေါင်းမှားမရေးအောင်လို့တခြားပြင်ပက data တွေရေးလို့အစစာတွေရေးလို့မရအောင်လို့ဘာနဲ့သတ်မှတ်ခဲ့လိုက်လဲဆိုရင်ဒီ channel account ထဲမှာရှိတာတွေပဲရေးမယ်ဆိုပြီးတော့သတ်မှတ်ထားတာပါဒါလေးတည်းအရေးကြီးပါတယ်နော်ဒါကစင်းမမအောင်ဒီဟာလေးတစ်ခုတည်းနဲ့ကျွန်တော်ဘာလုပ်တာလဲဆိုထိန်းချုပ်ထားတာပါဒီမှာရေးတဲ့စင်းတွေကိုလည်းကျွန်တော်ပြောင်းတော့မဟုတ်ဘူးကိုသုံးမဲ့ account name တွေကို chat account ထဲမှာတွားပြီးတော့ထည့်ထားပေးတာပါနော် okay ဒါဆိုရင်ရပြီ printer အခုထည့်သွင်းနေတာက access ဆိုတဲ့ထဲမှာတွားသွင်းတယ် printer ဆိုတဲ့ printer ဆိုတဲ့ပစ္စည်းလေးတစ်ခုဝယ်လိုက်တယ်ဘယ်လောက်လဲဆိုရင်ဒေါ်လာ300ဘယ် account နဲ့ချိန်မလဲဆိုရင် cash account နဲ့ချိန်မယ်ဘာလဲဆိုရင်ငွေထွက်သွားတာဖြစ်တဲ့အတွက်ပါအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ access ကဘယ်လောက်ရှိသွားပြီလဲဆိုရင်ဒေါ်လာ1300ဘူးရှိသွားပြီအဲ့တော့ access တွေတိုးလာနေဟိုဘက်မှာcash တွေကလည်းဘာဖြစ်သွားမလဲဆိုရင်ညော့သွားပါလိမ့်မယ်ဒါဆိုရင် cash book တွေကိုပြန်သွားမယ်နောက်2ရက်နေ2ရက်1လ20နှစ်ဘာဝင်လာမလဲဆိုဘာအတွက်ဝယ်လိုက်တာလဲဆိုရင် printer အတွက်ဘယ်လောက်ကုန်သွားလဲဆိုရင်300ဒါလည်းကျွန်တော် payment ပေါ့စင်းသွင်းလိုက်ပြီ okay အခုသွင်းလိုက်တာလေးကဘယ်ဟာလေးအတွက်လဲဆိုရင်ဒီစင်းလေးအတွက်နော်ဒါဆိုနားလဲလောက်မယ်ထင်တယ်ပြီးတော့နောက်တစ်ခုက buy motor van ကျွန်တော်တို့ပစ္စည်းပို့ဖို့အတွက်ကားလေးလဲဝယ်လိုက်အောင်မယ်ကားကြတော့ဘယ်ကနေဝယ်မလဲဆိုရင် Central Car Company ကနေဝယ်လိုက်တယ်ဘာဝယ်လိုက်လဲဆိုအကျွေးဝယ်လိုက်တယ်လက်ငင်းဝယ်တယ်ဆိုရင်တော့ရှင်းတယ်နော်access မှာကျွန်တော်တို့ဒီ access စင်းထဲမှာ motor bank ဆိုပြီးတော့ဒေါ်လာ1000ဆိုပြီးတော့တွားထည့်မယ်ပြီးတော့ cash book ကနေငွေ1000ထွက်သွားမယ်ဒေါ်လာ1000ထွက်သွားမယ်တခါတန်းထည့်လို့ရတယ်ဒီကကြအဲ့လိုမဟုတ်တော့ဘဲနဲ့ဘာလဲဆိုရင်အကျွေးဝယ်တာဖြစ်တဲ့အတွက်အကျွေးပေးရန်ဆိုတဲ့စင်းလေးတစ်ခုပေါ်လာလိမ့်မယ်အကျွေးပေးရန်က liability လေအဲ့တော့တစ်နှစ်အတွင်းပေးစရာရှိရဆိုရင်current liability တစ်နှစ်ကျော်မှတစ်နှစ်ထပ်ပိုတဲ့ပေါ့နော် long term loan တွေ long term ဒီအကျွေးတွေဆိုရင်တော့ဒီ non current liability ထဲမှာတွားပြီးတော့ထည့်မယ်အဲ့တော့ဒါလေးစင်သွင်းဖို့အတွက်က debit ကဘာလေးဝင်လာမလဲဆိုရင် motor fund လေးဝင်လာမယ်အမို့ဒီက motor fund လေးဝင်လာမယ်ပြီးတော့ credit က CNTR ရဲ့ central က company ပါသူ့ကိုကျတော့ liability ပေးရန်ရှိဆိုတဲ့စင်းလေးထည့်သွင်းပေးရမယ်ဘယ်လောက်ပေးရမလဲဆိုရင်ဒေါ်လာ1000ပါအဲ့တော့
တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့မှာကားလေးတစ်စီးတော့ပိုင်ဆိုင်လာမယ်အကျွေးကလည်းဘယ်လောက်တင်သွားမလဲဆိုရင်ကားတန်ဖိုးလေးအကျွေးတင်သွားမယ်။ဘာကြောင့်လဲဆိုရင်ဒီမှာအကျွေးဝယ်လိုက်တာဖြစ်လို့ပါ။ Okay ဒါလေးတော့ဘယ်လိုသွားပြီးစဉ်းသွင်းမလဲဆိုရင် access account မှာအဲ့တော့ဒီ account နှစ်ခုလုံးကမရှိထားသေးဘူးဖြစ်တဲ့အတွက်ကျွန်တော်ဒီနေရာလေးတွေမှာသွားပြီးတော့ရွေးလို့ရမှာမဟုတ်သေးဘူး။အဲ့ဒီအတွက်အရင်ဆုံး account အသစ်ဖြစ်တဲ့အတွက် channel account တွေမှာသွားပြီးတော့ account name လေးတွေအရင်ဆုံးသွားပြီးတော့သတ်မှတ်ပေးပါမယ်။ဘာလဲဆိုရင် MOT က free and fund သူကကျတော့ဘာလဲဆိုရင် non current access ပြီးတော့ရင် CNTR ရဲ့ central car company PN တော့ဘာလို့ central car company အတွက် account ဖွင့်ပေးရလဲဆိုရင်သူ့ကိုကျွန်တော်ကအကျွေးယူထားတာဖြစ်တဲ့အတွက်အကျွေးစင်းတမိုင်အကျွေးစင်းဖြည့်သွင်းပေးရမယ်ပြီးတော့သူ့ကိုလည်းကျွန်တော်ကငွေပြန်ဆက်ရမယ်လေအကျွေးပြန်ဆက်တယ်ဆိုဘယ်သူ့ကိုပေးလိုက်တယ်ဘယ်လောက်ရောက်နေပြီဆိုတာကိုပြန်ပြီးတော့စင်းပြန်ကြည့်လို့ရအောင် central car company အတွက် account လေးတည်တံ့ဖွင့်ပေးတာပါเนาะအဲ့တော့ central car company ကဘာလဲဆိုရင် current liability ပါ BILIDIES liability ဒါဆိုရပြီဒီမှာစဉ်သွင်းတာလေးဆက်သွားမယ်အရင်ဦးဆုံး general ledger တဲ့ကပစ္စည်းဝင်လာတာ assets ထဲမှာဘာဝင်လာလဲဆိုရင်2ရက်1လ22မှာဘာလဲဆိုရင် motor fund လေး motor free and fund အဲ့တော့ဒီလိုရိုက်ထည့်လို့ရတာဒီဟိုဘက်က channel account ထဲမှာတွားရေးထားလို့เนาะဒီမှာ motor fund လေးဝင်လာမယ်ဘယ်လောက်လဲဆိုရင် motor fund ကသူ့ရဲ့တန်ဖိုးက$1000သူကကျတော့ cash ကောင်းတဲ့ link မှာမဟုတ်တော့ဘူးဘာကောင်းတဲ့ link မှာလဲဆိုရင်central car company ဆိုတဲ့ account လေးနဲ့ချိန်မယ်အဲ့တော့ဒါလက်ငင်းဝယ်ထားတယ်ဒါအကျွေးဝယ်ထားတယ်ဘယ်သူစီကဝယ်ထားလဲ central car company ကနေဝယ်ထားတယ်အဲ့တော့အကျွေးပေးစရာရှိတယ်ဒီလိုပုံစံမျိုးပြန်ကြည့်လို့ရအောင်လို့ပါနော်ဒါဆိုရင် debit bank မှာ model bank ဆိုတဲ့ကားလေးအတွက်$1000တန်ဖိုးစင်သွင်းလိုက်ပြီးသွားရင်ဒီမှာ liability ပေးစရာဆိုတဲ့အကျွေးလေးတစ်ခုပေါ်လာလိမ့်မယ်ဘယ်နေ့မှလဲဆိုရင်2ရက်1လ22မှာအဲ့တော့ဒီနေရာလေးမှာစင်းမသွင်းရသေးဘူးဖြစ်တဲ့အတွက်ကျွန်တော်ဒီဘက်ကဟာလေးပဲ copy ကူးလိုက်မယ်เนาะဒီမှာ particular နေရာမှာဒါလေးကို copy ယူဒီနေရာလေးမှာလာပြီး paste ချပြီးတော့ရင်ဖြတ်ပေါ့เนาะဒါလေးကိုလည်း copy ထက်ကူ link account ထဲမှာတွားပြီးတော့ထည့် okay ဒါဆိုစင်းသွင်းနေရာလေးကျန်လာပြီเนาะဟိုပုံမှန်ဆိုရင်တော့တစ်ခုချင်းစီစောစောလောက်တယ်လို့ပဲလေ name manager ထဲမှာတွား account name ကိုaccount name ကို channel account တွေက channel account name နဲ့တွားပြီးတော့ချိတ်ပြီးမှ data validation တွေကိုတွား data validation ကနေ list ဆိုပြီးတော့ကျွန်တော်တို့တခါတည်းဆွဲယူဒီလိုပုံစံမျိုးလုပ်အောင်ပါအဲ့တော့အဲ့စင်တွေမလုပ်ချင်တဲ့အတွက်တခါတည်းလုတ်ထားပြီးသားတွေကနေ copy ကူးယူလိုက်တာပါเนาะဒါဆိုရင် liability credit စင်သွင်းမယ် current liability တွေကဘာလေးလဲဆိုရင်ပေးစရာရှိတာဘယ်သူ့ကိုပေးစရာရှိရလဲဆိုရင် central car company ကိုပေးစရာရှိတယ်ဒီမှာเนาะ central car company ဆိုတာလေးကဘာလဲဆိုရင်သူက liability account လေးပေးရန်ရှိ account လေးကိုရမှာမဟုတ်ပေးရမှာเนาะပြီးတော့ဒီဘက်မှာစင်းသွင်းတဲ့အခါမှာ payment နေလဲလာအောင်မှဖြစ်တဲ့အတွက်ကျွန်တော် payment အကွက်ကိုခြံခဲ့လိုက်မယ်ဘယ်မှာပေးရမလဲဆိုရင်ကျွန်တော် account amount to ပေးစရာရှိတဲ့စင်းထဲမှာတွားထည့်ရမယ်ပေးစရာရှိတဲ့စင်းဖြစ်တဲ့အတွက်ဒီမှာ credit เนาะအဲ့တော့ကျွန်တော် debit entry ခေါ်ရင်လည်းကိုက်အောင်လို့ဒီဘက်မှာ debit credit ဆိုပြီးတော့ထည့်ပေးထားတယ်အဲ့တော့ပုံမှန် access ထဲမှာဘာလို့ debit credit မထည့်လဲဆိုရင် access တွေကဝင်လာတာပဲရှိမယ်တကယ်လို့ထုတ်ရောင်းတာရှိရဆိုရင်ကျွန်တော်က debit credit ဆိုပြီးတော့ဒီဘက်က liability ဆိုပြီးတော့ပဲနှစ်ကွက်ဖော်ပေးရမှာเนาะဘာလို့လဲဆိုရင်အခုလောဆယ်ဒါတွေကအကုန်လုံးကဝယ်မှာပြန်မရောင်းနေဆိုရင်လည်းဒီ access တွေကရော့သွားအောင်မှာဖြစ်တဲ့အတွက်ဒီဘက်မှာဒါ access တွေဝင်လာတယ် debit access တွေထွက်သွားတယ် credit ဆိုတစ်ခွက်ထားရမှာအခုလောဆယ်ပြန်ရောင်းတဲ့အဆင့်တွေကျွန်တော်တို့သင်ခန်းစာတွေမှာမထည့်ထားဘူးအဲ့ဒီအတွက်ဒီမှာ credit ဆိုတဲ့အဆင့်ကိုကျွန်တော်ရှုံမှာဆိုလို့ဘာမှမထည့်ထားသေးဘူးဒါပေမဲ့ liability ကတော့ပေးစရာရှိတာဆိုတော့အကျွေးတွေကဆက်နေရမှာဖြစ်တဲ့အတွက်သူ့မှာတော့နှစ်ခုထည့်ထားမှဖြစ်တဲ့အတွက်ဒီမှာအကွက်လေးနှစ်ကွက်ထည့်ပေးထားတယ် debit နဲ့ credit เนาะအခုကကျွေးယူထားတာဖြစ်တဲ့အတွက်သူ့ပေးစရာဘယ်လောက်ရှိလဲဆိုရင်$1000ရှိပါတယ်โอเคဒါဆိုရပြီเนาะဒါလေးတွေကိုဒီမှာဒေါ်လာတင်ကြီးဒါလေးထည့်လိုက်မယ်โอเคဒီထိရသွားပြီဒါဆိုရင်ကျွန်တော်တို့စင်းသွင်းတာနှစ်ဖက်လုံးပြီးသွားပြီ model car ဆိုတဲ့general ledger တွေက access မှာလည်း model car လေးတစ်ခုတိုးလာတယ်ဆိုတော့ကျွန်တော်ဘယ်လိုပဲဝယ်အကျွေးဝယ်လက်ငင်းပဲဝယ်ပထမဆုံးတစ်ဖက် accessဘက်မှာဖြစ်တဲ့ model fund ကတော့ကျွန်တော်တို့ပိုင်သွားပြီအဲ့တော့ cash နဲ့ဝယ်လိုက်တယ်ဆို cash book တွေက$1000ဒီသူနဲ့တန်ဖိုးတူ$1000ရော့သွားမယ်cash ငွေထုတ်ပြီးဝယ်တာမဟုတ်ဘူးအကျွေးဝယ်တာဆိုရင်အကျွေးပေးရန်ရှိဆိုတဲ့ထဲမှာ$1000ဝင်သွားမယ်ဒါဆိုရင်ဒီစင်းသွင်းချက်လေးပြီးသွားပြီเนาะနောက်တစ်ခုကြည့်မယ်နောက်တစ်ခုကပါလဲဆိုရင်3 year loans for ဥတီဟာတွေကကျွန်တော်တို့ကအကျွေး
အကျွေးယူလိုက်